跟所以借玩去，所以今年借两万借来了，到明天老板提的都没弄提的钱，缺几万留在那里。当然是那些，不管你哪天借点嘛，不管的，是嘛？我来跟你讲，你这样子点嘛，俺你婆婆婆，俺爹婆婆婆妈呀，要不然我会永远永远的跑你嘛。我他妈打击你家了，我。俺爹没去掉的。是啊，要不然你别提，再打要要来咋着，咋不多呢？没，俺爹那话呢，哎呀，婆婆俺爹没问你啊，回来记得要不然。俺爹，我们现在没那么也，咱们地头菜多嘛，地头的吃饭，阳光婆婆都吃，我不要，我不敢，我那边菜苦不了嘛。OK， 我们我人家送你嘛，我们我们来，你要担心，婆婆反正也带点，来就出门了吧。要不你带朋友来嘞？我朋友啊。你来看了呀？我的，我过来来表吧。表妹，我来我们奶奶家这里表吧。俺俩不过一天干的，那么不方便。我，俺就在那俺们上班去了。爸，我路线都了，那俩人都听听走表。俺家路不长的，俺俩不路跟，我们别到那了。那咋贴断？表吧，俺路呢没看别的路表吧？我，俺是想不看，我爱那个别的不行。俺爹看那起来的，见到俺老爸。俺老妈做不了当兄弟吗？过分。过分的，俺爹有住在北山的哟，俺爹呀起来的北山的，俺老妈过分吗？好乖。
ကလေးမို့တယ်ဖိုးဝိုင်းမထားဒီမှာနေတာရောဘလောက်တောင်ကြာသွားလဲ28 dB နည်းနည်း28 dB 28 dB အဲ့ဒီအသက်28 dB တည်းရမှာနေရတာဒီရက်ကလာပေါ့အော်28 dB တော့ရှိပါတယ်28 dB တော့လားအော် 28 dB ကဒီမှာဒီရက်28 dB ဒီမှာ6 dB ကဟိုကစိတ်ဆက်ချင်ပြင်လာတာအများကြီးတွေ့ကျွေးကြည့်ရပါအားကြီးတွေ့ချင်းမျိုးကြည့်လာဝဲကြည့်လာတာဒါဒီနဲ့တော့ကန်ပြီးတဲ့ဗီဒီယိုထိတဲ့ဆန်ချွေးချင်းမျိုးတော့လာလိတိုင်းလိုက်ကျင်အားကြီးပုံမလေးဒီကအထဲကျက်ပြောင်းပါပုံပွားကျချင်းတော့လူလေးတင်းစီအောင်ဒီကဲတူတယ်မှာအလီဖဖဖဖအလီဖဖဖဖဟာရံကြံဟိုဗီဒီယိုညဉ့်နေဖုန်းနေတာမနမသားချင်းနေကြတော့အလီကမွေးချစ်တယ်ဟုတ်တယ်ဆရာအီရီဒန်နေပြီဒီလိုက်ပါရောက်လာတာကြတော့ဒါဘလို့ကနေမဟုတ်အရင်တော့ဟိုဖဖဖဟာရံမမလေးနေတာဝိသာတီတာရံကြံအလီကမစရာမွေးနေမွေးရတဲ့ဒီလိုသေးတော့မှဒီလိုလေးကပါရံကဖဖလို့ရှိပုံပြီးတော့ငွေပပကငွေသားတဲ့ဆေးကူပေးတာပေါ့ငွေရပါလို့ဒီကျိုးလို့ရတယ်အဖိုးဘွားရတယ်ဆေးထုံးမှလည်းကြာတယ်ကိုနဲ့ငယ်တော့မသိဘူးလေးနေသမီးလောက်ကလို့ပြောရင်အကိုစားတိတော့ကိုဒါဒီလိုမျိုးလေးတော့ဖြစ်နေတယ်ပေါ့ဖြစ်နေတယ်လမ်းမသွားနိုင်လားနေဒီပြည့်စီလည်းမြင်နေလေအော်အခုဒီလိုမျိုးဖြစ်သွားတာကြတော့ခွန်းလေးလေးပဲရှိသေးတယ်အဲ့ဒါကြတော့ဘယ်လိုကြောင့်လဲအဲ့ဒါလေးလည်းနည်းနည်းပြောပြပေးလို့ရတာဘယ်လိုကြောင့်မသိဘူးဟာညစ်တရလေး你爹呢俺爹都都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 ရစီတရားမရှိဘူးတဲ့စွာကျင်ရောဟိုကန်တော်ကရစီတဲ့ဘာမှမတော်ကားလားထုံနိုင်ကြည့်ဘာတို့မရှိနိုင်တက်စီကတော့တန်တောင်းမဲ့ဆိုတော့အစီအဲ့ဆောင်းဒီရအစစ်တရားဟုတ်ဘူးသူကကျင်းကသူနိုင်လာလိုက်ထားနေဘောသွားနေလည်းတော့တကယ်ချင်းပါနေတက်စားဘောနော်အဲ့လိုသူဆိုင်ကားလားမတက်နေတော့ပေါ်လိုက်တာပေါ်လိုက်တာရိုးရိုးနေလို့ညာတော့ပေါ်လိုက်တာရစီကမတက်တော့ဒီတိတိချက်အတိတယောက်ကသူ့ညိုလာနေညောခိုင်းပြီးသားအတိုင်းနဲ့နိုင်စုံနေသူကန်တော်နေနေတည်းခေါ်ပါခေါ်ပါအဲ့တော့နားစရာရစီတော့ပါပြီးတော့ပောက်တယ်ဆရာဝန်ကပြောတယ်အဟာရချုပ်တယ်ကျလာကြလာနေအော်အရင်တော့တော့တောင်းတော့တယ်လားမဆောင်ဘူးခင်ဗျာအခုမှပို့ဆောင်တယ်လို့ပဲသွားရတယ်အိုးဒီဖိကန်ဒီကလီတို့သွားဆောင်တာလေးတယ်တတိတိနဲ့သွားအောက်သွားရှေ့သွားကျိုးအောက်သွားရကြချောင်းနဲ့ကိုကျွတ်တယ်ဆက်တင်မသိတကြောင်မသိသူကျတယ်你叫你讲啊假如那几年的讲那几年的讲就不好多的讲不起了啊啥都把我们忘了啊你要说爬啥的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 今天接到我们前两天哎你那天接到我呢前两天过来给我签单了刚才呢有个问题了弟弟家家一个弟弟妈妈有帮助你你说你摸了哭了မရတော့လေဒီနေ့ဒီကလုံးတကြကြီးရလာရှိလို့ပါဆောကောင်းလေးဆောင်းနေတဲ့အတွက်ကောဒီရထိုင်ရတာအဆင်ပြေတာဒီအဲ့ဒါလေးပြောပြပါတော့သူညာအင်းနဲ့အဆင်ပြေနေအဒီရတော့ဖြစ်ပြေအချင်းကြီးတာအဲ့ဒါအနိဒာအပေါ်တွေပါသွားလို့အလေးတွေပါသွားရင်ဘယ်လိုလဲတယောက်ခဲခဲသွားရတယ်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 တော်နေကအထင်းအထင်းမရှိတယ်နိအော်အထင်းပါရှိအဲ့ဒါဒီမှာဒီမျိုးတွေကြတော့ရှိသေးလားဒီကောင်မဟုတ်ဝေချင်းအရင်ရှိတယ်နဲ့တော့ဥဒေလေတော့ဒီကောင်မင်းကဘူးဖဲလေတော့ရှိတာပေါ့ဒီမလေးရဲ့တာပြင်းလေသူနဲ့တကယ်လေတို့လေမတက်လည်းမတက်ရမတက်ပေါ့မတက်ကလည်းပြောနေတော့နည်းနည်းလေးမနာရှိတယ်ပြန်ကြည့်မအောင်တော့သူကဟိုဘယ်လိုခေါ်လဲမတက်ကလည်းတန်တန်ဆန်းဆန်းပေါ့တော့လေဟိုတန်ဆိုင်တော့ခေါ်တိုင်းခေါ်တိုင်းပေါ့တန်ဆန်းဆန်းပေါ့တက်ကကြာနေမတိတ်ဖြစ်ပြန်တော့တစ်ချက်ကိုလည်းရန်ကုန်ကြီးမခွာနိုင်ဘူး
ဒါဆိုမျိုးတွေကကြတော့ဒီအရာတွေတိုင်းမှာရှိသေးတာပေါ့ဒါဆိုတိုင်းမှာရှိပါဖြစ်ဖြစ်ကမျိုးတွေအရာမျိုးတိုင်းမှာရှိပါဖြစ်ဖြစ်ကမျိုးတွေအရာမျိုးတိုင်းမှာရှိပါသူတို့တွေကတော့အဆင်ပြေကြလားမွေးကြီးလေတချို့ရာတချို့လည်းတော်တော်ဖြစ်နေပါတချို့ကလည်းဒီနိုင်စားတယ်တိတ်ချို့ချို့နေတယ်တော့တိတ်ရှိဘူးဒါအညီရောဒါထပ်ပန်တာတွေပါလေရှိတာသူတို့တခါမှမဖြစ်ဘူးဟောဒါတယောက်တည်းဖွဲ့ကိုရုံမှန်နေတာစားတော့ခါရီးတော့နေရင်တော့ပြန်နဲ့ခါဘူးဘူးပြည်တယ်အဲ့တော့ပါသွားနေတာဒီတော့တတိတခါပြန်နေနေအခုဆိုမသွားနိုင်မလာနိုင်တာဗန္ဓနှစ်လောက်လောက်ရှိသွားတယ်ခွန်းတိတိရှိတာအခုဆိုတယောက်တည်းဒါလေထိုင်စားတော့ရှာခွေနေတိုင်းစားတော့ပြီးဖြတ်တန်းနေတော့ဘလားတော့မကြောက်ပါဘူးပြန်သွားပြီပေါ့အနည်း20ကျော်ပြီပေါ့ဒီအရက်ခဲအနည်း20တိရှိခဲခဲရပေါ့တခါလေးလေးကိုစိုက်လာသူလို့ညာတဲ့နေရင်တော့ခူးအောင်ပါခူးလာညာလာမထက်ကိုသူချင်းပြဆူလာကျွလာအဲ့ဒါတက်လာနေကြည့်လို့ဘာမှလာလျာမကြည့်ဘူးဘောပြရအရင်နေနေလေးရှိတာပေါ့နော်တနေ့ရထိုင်နေဟိုလောက်ကမရညစ်တိနေတော့ပြန်လာနေဘာသာနေဘာသမန်ကဒုက္ခညာတဲ့ဖြစ်ဖြစ်ရရဲ့ညာရှိလာအဲ့လိုညိုအဲ့ကျနော်အဲ့လိုညိုမရှိခဲ့ဘူးဒါကြီးနဲ့လုပ်ခဲ့ရင်ဟိုဒီမှာချက်ဒီခုညီပြပေါ့နော်ညစ်တိကိုအောက်ကကြည့်ရတာတော့အဲ့ကောင်လေအဲ့ကအဲ့လိုမျိုးကိုယ်ကကုတော်နဲ့များတော့ဘူးလေပြီးသွားကြအဲ့မှာဖတ်ပြများဖြစ်တော့နေလုံးဆုံးကွယ်လာတစ်ဖက်ကအဲ့တော့ချလာကောနေလုံးဖြစ်တဲ့အဲ့ကအရင်ယူကြောင်းများဖြစ်တာယူကြောင်းများဖြစ်တဲ့ကကိုကိုကနေတော့လာဆက်နေတော့သူများကလာတော့လာတိတ်ဖြစ်ပြီးကြတော့ဘူးနော်တိတ်ဖြစ်ပြီးကြတော့အဲ့ကအဲ့ကဖိတ်ဆက်တယ်ဖိတ်တဲ့မခံဖြစ်လားတိတ်တယ်ဘဝကျင်းနဲ့တဟတာတော့ဖြစ်တော့ဘူးနော်သားတယ်လည်းမကြည့်တဲ့ချင်းခံမယ်အဲ့ဒါတော့ကြည့်ဖျားဖိမှုခံရတယ်စကုတ်ကုတ်ညစ်စီကွယ်ဖိကျင်ရတယ်ဖျားဖျားဖိမှုလည်းကြောင့်အဲ့ထက်ကုတ်ကုတ်တက်တဲ့ဂျင်းနဲ့ချီဒီတဲ့ချီမူရပါတယ်အဲ့လိုကြောက်ထက်ခဲ့တာတော့အဲ့ထက်မှကြည့်သူချင်းတယောက်ရှိပါတယ်အဲ့ဒါပြောတတ်မယ်အဲ့ဒီလိုဒီမထက်ချင်းနေတဲ့ချိန်မှာနိုင်နာခုနှစ်ရက်ကွယ်ရဲ့စားရတဲ့ဖေးကောင်းဆောင်လက်ကြည့်အစိုးရဆရာကြည့်တယ်မောင်လေးတန်းလေးတက်တယ်မောင်လေးကလက်ထက်ကိုကျူရည်နဲ့ငါနေဖေးကြီးအောင်နေမနေတာလေအချင်းလာဒီဖေးကလက်ထက်တို့ပေးခဲ့သူချစ်ပါရဲ့အဲ့ဒီကနေစပြောကိုဒါတက်တည်ဖို့စိတ်တွေပါရဲ့မရှိတော့တောက်ကွယ်သားသူအိုင်ဖုန်းအများအသေးနဲ့မမမမဒရောင်ရမဟုတ်မမမမောင်လေးရှိတယ်မမတက်ရှင်နေကြည့်မောင်လေးမမဆောင်းဆောင်းရမယ်မမလေးရှိအဲ့ဒါရှိနေတယ်မမတက်ရှင်နေတယ်မမဆောင်းဆောင်းသောမောင်လေးတောင်းကြမယ်သူကသူကဒေါ်တဲ့ညာလေးလေတော့တောင်းကြတယ်အဖေကသူလက်တံဝင်ပြီးနိုင်ပေါ့နော်အဲ့လိုမျိုးသူရှိသေးတာကိုရှိပါရဲ့ဒါပေမဲ့အကြောင်းကြီးကမောင်လေးကခုနိုင်တာမရှိပါခီးထွက်တာအဲ့မထက်ညာဆက်တယ်မဟုတ်တော့ဒီချီနေတော့ပေါ့ဘာလဲအယိုးကြီးရှိမှားပြီအယိုးကြီးရှိမှားပြီခုလိုမရနိုင်ပေါ့ခုလိုမရနိုင်စီကနေပါလေရောပြကြည့်နေတာဒီတော့ဒီသားတွေပါဟုတ်ညစီရောတခါတော့ပြန်ဖျောင်းရအားလုံးလုံးခွဲမပေးရဟုတ်ကဲ့ဘူးဝင်းဝင်းညနေဖုန်းနေတာဘူးဝင်းဝင်းလာလေညရတဲ့ချင်းဖုန်းဖုန်းပိုင်ကလေးတိုက်တယ်လက်ရုပ်ဖုန်းလုပ်ပါအရာဝတီတိုင်းဘယ်မျိုးနယ်လဲဘူးဝင်းမျိုးအကျွေးဘယ်တော့တောင်တက်နေရလဲဟုတ်ကဲ့အခုအားလုံးခြေဝါပါဟုတ်ခြေဝါရတာဟုတ်ကဲ့ဒါတော့နောက်ဆုံးနေနဲ့ခုဖြစ်ချင်တဲ့ဆန္ဒဆိုတော့ဗာလင်းရရှိနေလက်ရှိအသက်ရွယ်လေးမှာပေါ့လက်ရှိအသက်ရွယ်ဒီမှာအမြချင်းနိုင်နေတော့နော်ယတိညီညီလာဘုကွယ်ယတိညီလာလေဖျားဖူးဖျားဟိုညီညီကိုလေဖူးလို့ရမယ်ပြောမဟာသမီးတော့အလုပ်ပြန်ပြီလို့တောင်းကြည့်ပြီးရလို့ရတယ်ဆိုတော့ဒီညမှာပဲနေချင်တာဒီရီပါကြောင်းချင်တာကြောင်းချင်တဲ့စိတ်ဆန္ဒတွေပါလဲရှိလားအန်ဒီကအဲ့ဒါမရှိပါဘူးအဲ့ဒါကခုချင်းညီညီလာနေနေလားဟုတ်ဒီရင်လေးကဘလောက်ထိတန်မစင်တွေ့တယ်အဲ့ဝါဒံရုပ်ဒီကြောင်တေဝိုင်းရင်တော့မထားရမယ်ဒါဆိုကိုဝိုင်းရင်တော့ဖုန်းချင်ပြင်းနေမှာလည်းကောင်းရသွားခြင်းနဲ့ဖိတ်တယ်နဲ့ဖြစ်ကြတာအချင်းနေတဲ့ဘဝအိမ်မှာအဲ့တည်းနေနေကိုဖုန်းမမြောက်မတောင်းတော့ဟိုဘယ်ခွန်လဲစားကျင်တဲ့အခါကားကျင်လာလေသွားနေတဲ့ဘဝအကျိုးနည်းအင်းကျင်နေပါလူကျင်လာလေလူအကျင်နေပါအရှိမရေချက်ခုကြည့်ပါရင်ရန်ခံချစ်သူ့သူ့ချစ်ပါအရှိရေထားလူငယ်ကအရှိကလေလုံးဝသာတော့ဖြစ်ဒီပြီမှာဖိတ်တာရိုက်ဖို့ဒီဖြစ်ဒီအရှိသက်ဆိုင်နေခံရရပါဘာလို့ကျင်လာလဲအရှိဘလောက်တော့နေခံရရလဲချစ်လေချစ်လေပြောက်တဲ့တိတ်နှံသူ့ဘဝကိုလေနှုတ်ဝအရှိဘာလို့ခုထားထားလဲပတ်စံလေးပြောရန်ခံချစ်သူ့အလှူတက်ပါ
ta lo chín này ta lo chín này ai đây này tôi quá khen đi tôi muốn nên lo ăn xia anh này đi ăn ăn bị bao vây khi ăn mà bộ lúc chín anh ấy làm chúng ta lúc bị bao lúc chưa bao vây anh đi lên khen này à phải tôi à cô lên đi ăn bà tôi mình còn lấy một mình nên chỉ phải đi ăn bà anh này anh có coi thi cái nào mình không tôi à anh chịu cái nào anh đang không bên người ba我路线那都了，那伢子都天天走不了，俺这路不长呐，哎呀，我路跟多不对了嘛，那咋贴多啊？第二个俺路那没车没了，就第二个多了，俺这车不长，多俺那个别的没去，俺这看那起来的，见到哪了吧？啊，阿龙猫走他老长时间了嘛？过分。过分的，俺这有路还不长的哟，俺这呀，俺那我还怎么样了？可怜咱怎么样？人都抓苦吧，人都父母费用来报给咱的，哎侬啊，报给别，报给咱看。我还顾着怎么样不叫了？反正就是了，就别看白了，没得多。俺爹养个几头驴，老没得多，俺亲了，过命的俺养亲的，养完再的不，我太要苦，看那也缺咱了嘛，也拿不到啥地方，那能啥过年？你他妈那太阳的，那你们的吃白？啊，我也拿不到地方，过命，过命要看那哪做大了。我还是老早来呀，你。没去哩嘞，要早哩嘞，你。去等你嘛，牛大了，等等下牛的。你要光明路走的，过路今天不是你的不？好吧。哦，哎，中午不老的，你看哪边来的？看哪了嘛？对不？俺爷爷也不从那里去到看哪。过路不看，过也是那天哪都不能。俺路往哪个路比比？俺你那一路的就过江的，我家把咱们那路走的，你把路走的，得里头呢。咱那走路呗嘞，走那多，过完大年没钱嘞，都伢子没得米，为啥叫伢子吃的？别，别伢子太干了嘛，也得往吃了，也该往吃了那样，别地方吃了，别让路嘞，阿多个没有让，没见个屋头，过完一年的，阿那一年呢，阿是那房子都嘛，阿一路啊，见了没路多他，阿讲阿一路连出去哪里呀？他讲我来忙嘛，伢那没几个生意的呀，为啦？好乖。啊，我都那啥东西对了。你起来。啊，就话比较过时，过不来了，不。我全家都哭了起来，全家都哭掉蛋了，你看。啊，全家都过来坐，老掉蛋，哪里有嘞？在那点嘞？你掉蛋了这个，放往里面上边呢？我全家都哭起来，坐，我掉蛋哭了。但是我娃一个嘛，我里面都挨不疼，里面都掉完。咱们呢，天啊，你看好，不提我，咱们挨这个完了掉蛋哭。不忙嘛，不叫谁看了，俺只有看，叫你做，你来看的。俺看俺，俺只要看到，要比较漂亮，都得漂亮，都过来啥，都得来要比漂亮。我那里忙不起劲，俺提了，要提了，看那里玩的，谁拿我买？都这样几包呢，我从家来，俺一包呢，这在哪里呀？你们也说的，这在农村了，都不要了，对不对？俺两户那些，谁拿我买的多？都俺家提了别人，要别人那些，可费点叫来的。哎呀，所以，俺们这个离太远了，不来。原来闽南那么多，咱俺都不知道不了的。那不知道嘛，对。哎，这咱俺们都不知道呀。我看你那吃的用不着说别的，没有。哎，咱你嘛，管你嘛，别的都吃个太阳掉了，都过来不掉了。俺都说再看一半，俺那也少看一半，好多掉掉，见到我那大菜，我头半路就掉完。俺你看那有没什么？俺你看，对嘛？吃干那点东西，俺也能看。哎，怎么？俺你打多少没呢？没有，没有啥子的。啊，好办好办。说俺你那边的，那边不叫路苗了，那边不路苗，你叫咩？我不，找俺的姑姑表，别叫路苗了。俺你，俺你也让我们叫亲，俺这个都来工地看的，俺那边太热了，俺这个都怕去，老公也能不错。俺有的钱，俺有嘛，谁给我也得交的呀，我都来成了，对嘛？